အားလုံးပဲမင်္ဂလာပါရှင်ဒီတစ်ခေါက် sharing လုပ်ပြီးသွားမှာကတော့ English language lesson 3ပဲဖြစ်ပါတယ်ရှင် lesson 3မှာ story လေးတစ်ခု sharing လုပ်ပြီးသွားမှာဖြစ်ပါတယ်အဲ့ story လေးရဲ့နာမည်ကတော့ The Ant and the Grasshopper The Grasshopper and the Ant ဆိုတာကဒီပျော်စိတ်နဲ့နှံကောင်လေးအကြောင်းဖြစ်ပါတယ် Grasshopper ကနှံကောင်ဖြစ်ပြီးတော့ Ant ကတော့ပျော်စိတ်ပေါ့နော်Once upon a time, there lived an ant and grasshopper in a grassy meadow. ဒီကျေပြတ်တဲ့ grassy meadow ဆိုတာကကျေပြတ်တဲ့မြက်ခင်းပြင်ကိုပြောတာပေါ့နော်ကျေပြတ်တဲ့မြက်ခင်းပြင်မှာတဲ့ grasshopper နဲ့ပျက်စိတ်တို့ကအတူတူနေထိုင်ကြပါတယ် It was during the hot summer season. အဲ့ဒီအချိန်ကဆိုလို့ရှိရင်အရန်ကိုပူလောင်တဲ့နွေရာသီဖြစ်တာပေါ့ When the ant was trying hard by collecting wheat grains from the farmer field. အဲ့ဒီအချိန်မှာဆိုလို့ရှိရင်ပျက်စိတ်ကလေးက tiny hat ဆိုတာကပင်ပန်းနဲ့တဲဆောင်တာပေါ့ by collecting wheat grains ဆိုတာကဂျုံစေးတွေကို collecting တဲဆောင်တာစုဆောင်တာပေါ့နော်ပင်ပန်းနဲ့တဲဆောင်နေတယ်ဘယ်ကနေလဲဆိုတော့ farmer field လေကွင်းတွေကပေါ့လေသမားရဲ့လေကွင်းပြင်ကနေပြီးတော့ဒီဂျုံစေးကလေးတွေကိုပျက်စိတ်ကလေးတွေကပင်နဲ့ collecting စုဆောင်နေတဲ့အချိန်ဖြစ်တာပေါ့နော် They would hurry to the field every morning အဲ့ပျက်စိတ်ကလေးတွေကဆိုလို့ရှိရင်တဲ့မနက်တိုင်းမှာလေကွင်းစီကိုမြန်သွားခဲ့တယ်တဲ့ As soon as it was light enough to see by အဲ့ဒါကဒီအလင်းရောင်မနက်မိုးလင်းစောစောစီမှာအလင်းရောင်ကိုမြင်ရသည်နဲ့တပြိုင်တည်းပျက်စိတ်ကလေးတွေကလေကွင်းထဲကိုမြန်သွားခဲ့တယ်အဲ့ဒါနေ့တိုင်းလုပ်တာပေါ့နော်အဲ့လိုမျိုး and climb back with a heavy grain of wheat balance on her head သူတို့က climb back ဆိုတာကပင်နဲ့ပြန်တည်လာခဲ့တယ်ဘာတွေကိုပြန်တည်လာခဲ့လဲဆိုတော့ heavy grain ဆိုတာကလေးလံတဲ့ဂျုံစိတ်တွေကိုသူတို့ရဲ့ခေါင်းပေါ်မှာတင်ပြီးတော့ပြန်ပြီးတော့တည်လာခဲ့ကြတာပေါ့နော်သူတို့ရဲ့ဘယ်ကိုတည်လာမလဲဆိုတော့ဆက်ကြည့်အောင် They would put the grain of wheat carefully away in their larder ဆိုတာကသူတို့ရဲ့အစားအစာတူလောင်တဲ့နေရာပေါ့နော်အဲဒီအစားအစာတူလောင်တဲ့နေရာကိုသူတို့ကပြန်ပြီးတော့တည်လာခဲ့ကြတယ်တဲ့ and they hurry back to the field for another one သူတို့ကလေကွင်းစီကိုမြန်ပြန်ပြီးနောက်တစ်ခေါက်သွားခဲ့တယ် all day long they walk without start or rest သူတို့ကတနေ့ကုန်နားချင်းရက်ချင်းမရှိဘဲနဲ့မရက်မနာဘဲနဲ့အလုပ်တွေကိုလုပ်ခဲ့တယ်ဘာတွေလုပ်ခဲ့လဲဆိုတော့ collecting the grains of wheat and storing them carefully in their larder သူတို့တွေကသူတို့ရဲ့အစားအသောက်တူလှောင်ရုံမှာအစားအစာတွေကိုတူလှောင်ဖို့အတွက်ဒီဂျုံစေးတွေကိုတည်ဆောင်စုဆောင်တာပေါ့နော်အဲ့ဒါတွေကိုသူကမရက်မနာတနေ့ကုန်အလုပ်လုပ်ကြတယ်တဲ့ဒီနွေရာသီမှာပေါ့ One day when the ants were carrying the grains one day when the ants were carrying the grains ဒီဂျုံစေးတွေကိုပျက်စိတ်ကလေးတွေကတည်ဆောင်နေစဉ်တနေ့မှာပဲ one of the ants fell down due to the heavy weight of the grain ဒီပျက်စိတ်ထဲမှာတကောင်ကဆိုလို့ရှိရင်ဒီလေးလံနေတဲ့ဂျုံစေးကြောင့်သူကပြုတ်ကျသွားခဲ့တယ်တဲ့ She was tired and hot သူကအယောင်ပင်ပန်းပြီးတော့နာကျင်ခဲ့တယ်အဲ့ဒီအချိန်မှာဒီနှံကောင်လေးကဘာပြောလဲဆိုတော့ကြည့်ရအောင် The grasshopper looked at her and laughed ဒီနှံကောင်လေးကဒီပျက်စိတ်ချောကျသွားတဲ့ပြုတ်ကျသွားတဲ့ပျက်စိတ်ကလေးကိုကြည့်ပြီးတော့ရီခဲ့တယ်ရီပြီးတော့သူကဘာပြောလဲဆိုတော့ Why do you walk so hard dear ant grasshopper said ဒီနှံကောင်လေးကပြောခဲ့တယ် Why do you so hard walking နင်ဘာလို့ဒီလောက်တောင်အလုပ်ကိုကြိုးစားစားလုပ်နေရတာလဲဆိုပြီးတော့ပျက်စိတ်ကိုနှံကောင်လေးကပြောခဲ့တာပေါ့နော် Come grasshopper listen to my sound လာပါခဏလောက်နားပြီးတော့ငါရဲ့တခြင်းကိုနားထောင်ပါလို့ဆိုပြီးတော့ဒီနှံကောင်လေးကပျက်စိတ်ကိုပြောခဲ့တာပေါ့နော် Summer is here နွေရာသီကိုရောက်နေပြီပဲ
the days are long and bright နေရာဒီမှာဆိုလို့ရှိရင်နေ့တာရှည်တယ်လေနော်နေ့တာရှည်ပြီးတော့ညတာတူတာပေါ့နေရာဒီမှာကြတော့အဲ့တော့နေရာဒီမှာနေ့တာရှည်ပြီးတော့အလင်းရောင်ကလည်းအရန်ကောင်းတာပေါ့နော်သူကအဲ့လိုမျိုးပြောတယ်နန်ကောင်လေးကပြောစိတ်ကိုပြောတယ် why waste the sunshine in the labor and tries ဘာလို့ဒီနေအောင်ချီကိုအလုတ်တွေပင်ပင်ပန်းပန်းလှုပ်ပြီးတော့ကုံဆုံးနေရတာလေအချိန်ကြီးနေအောင်ကြီးကိုဖြုံးပြီးနေရတာလေပေါ့နော်နေအောင်ကြီးကိုအလုတ်တွေလှုပ်ပြီးဘာလို့ဒီနေအောင်ကြီးအရာတောင်ခံစားပဲနဲ့ဘာလို့ဖြုံးပြီးနေရတာလဲဆိုပြီးတော့ grasshopper လေးကနှံကောင်ပြောခဲ့တယ် the ant would ignore him ဒီပြောစိတ်ကလေးကသူ့ကို view မဆိုင်ခဲ့ဘူး and had bent ခေါင်းခါခဲ့တာပေါ့နော်စိတ်မရှိတဲ့ပုံစံမျိုးခိုင်ကြိုင်လူရတယောက်စိတ်ထဲမှာဟိုအဆင်မပြေဘူးဆိုရင်ခေါင်းလေးခါလိုက်တယ်လေအဲ့လိုမျိုးလေးလုပ်ခဲ့တယ် would just hurry to the field a little faster အဲ့ပြောစိတ်ကလေးကတဲခွင်းတဲကိုမြန်လေးတွားလိုက်တာပေါ့နော် this would make the grasshopper loud even louder အဲ့ဒါက grasshopper ကိုပို့ပြီးတော့ရေစရာကောင်းအောင်ဖြစ်စေခဲ့တာပေါ့နော်အဲ့လိုမျိုးဖြစ်စေပြီးပြောအဲ့ grasshopper လေးကပြောစိတ်ကိုပိုကြကြလန်လောင်ကိုရည်ခဲ့တာပေါ့ what a silly little ant you are ဒီ grasshopper လေးကပြောစိတ်ကိုပြောနင်ကဘလောက်တောင်ရည်စရာကောင်းလိုက်တဲ့ပြောစိတ်ကလေးလဲဆိုပြီးတော့ပြောခဲ့တာပေါ့ he would call after her ဒီနှံကောင်လေးကပြောစိတ်အနောက်ကနေပြီးတော့ like ခေါ်ပြီးတော့ပြောတာပေါ့နော် come and dance with me ငါနဲ့အတူတူလာကပါ forget about work အလုပ်အကြောင်းမေးလိုက်ပါ enjoying the summer နေရာဒီမှာပျော်ပျော်ရွှင်ရွှင်နေပါ live a little အသက်ကိုရှူပါအောင်အလုပ်တွေကိုခဏနားပြီးတော့ဆိုပြီးတော့အဲ့လိုမျိုးနှံကောင်လေးကပြောစိတ်ကိုပြောခဲ့တယ် and the grasshopper would hop away across the meadow ဒီ grasshopper လေးကနှံကောင်လေးက hop ဆိုတာကခုန်ပြန်ပြီးတော့ဒီလက်ကွင်းပြင်မှာခုန်ပြန်ပြီးတော့တွားခဲ့တာပေါ့နော် singing and dancing merrily တချင်းတွေဆိုကုန်ကခုန်ပြီးတော့ merrily ဆိုတာပျော်ရွှင်စွာပေါ့နော်ပျော်ရွှင်မြူးတူးစွာနဲ့တချင်းတွေဆိုကခုန်ပြီးတော့ဒီမြက်ကင်းပြင်မှာခုန်ပေါက်ပြေးကစားနေတာပေါ့Summer faded into autumn. Faded ဆိုတာကဒီကုံဆုံးလာတာမှေးမိန်လာတာပေါ့နော်။နေရာဒီက faded into autumn တဖြည်းဖြည်းနဲ့ကုံဆုံးလာပြီးတော့ဆောင်းဦးကိုရောက်ခဲ့တယ် autumn ဆိုတာကဆောင်းဦးတွေကိုရောက်လာခဲ့တယ် and autumn turned into winter ဆောင်းဦးကနေပြီးတော့ဒီဆောင်းတွင်းကိုရောက်လာခဲ့တာပေါ့နော် the sun was hardly seen နေအောင်ကြီးကိုအဲ့ဒီအချိန်မှာဆိုလို့ရှိရင်ခက်တွေ့မြင်နေရပြီတဲ့and the days were short and gray အဲ့ဒီအချိန်မှာဆိုလို့ရှိရင်ဒီဆောင်းတွင်းဆိုလို့ရှိရင်နေ့တာကရှည်ပြီးတော့နေ့တာကတိုပြီးတော့ညတာရှည်တာပေါ့နော်အဲ့ဒီအချိန်မှာဆိုလို့ရှိရင်နေ့တာရှည်ပြီးတော့ဓာတိဥတုကလည်းမှောင်မိုက်ဘယ်လိုပြောမလဲမိုင်းညို့နေတာပေါ့ the night long and dark ညအချိန်ကရှည်ပြီးတော့မှောင်မိုက်တယ်တဲ့ဒီဆောင်းတွင်းမှာဆိုလို့ရှိရင် it became freezing cold and snow began to fallအဲ့ဒီအချိန်မှာဒီအရန်ကိုအေးခဲတဲ့အချိန်ရောက်လာပြီးနှင်းတွေစကြလာတဲ့အချိန်ဖြစ်တဲ့အတွက်အရန်ကိုအေးခဲတဲ့အချိန်ဖြစ်လာပြီပေါ့ The grasshopper didn't feel like singing anymore ဒီနှံကောင်လေးอ่ะဆိုလို့ရှိရင်တချင်းဆိုခြင်းစိတ်လုံးဝမရှိတော့ဘူးဘာလို့လဲဆိုတော့အရန်ကိုအေးခဲလာပြီဖြစ်တဲ့အတွက်သူကတချင်းဆိုခြင်းစိတ်တွေမရှိတော့ He was cold and hungry သူကအရန်ကိုအေးပြီးတော့ဘိုက်တွေလည်းစားလောင်လာပြီပေါ့နော်ဘာမှစားစရာမရှိတော့ဘူးဒီနှင်းပြင်ထဲမှာဘာမှစားစရာမရှိဘူး He had nowhere to shelter from the snow ဒီနှင်းခဲ့ပြင်ထဲမှာသူကဘာအစားအစာမှရှာလို့လည်းမရဘူးခိုလုံဖို့အတွက်နေရာလည်းရှာလို့မတွေ့ဘူးပေါ့ and nothing to eat သူမှာဘာမှစားစရာလည်းမရှိဘူးဘာမှလည်းတူလောင်ထားတာမရှိတဲ့အတွက်ဘာမှစားစရာတွေစုဆောင်းထားတာမရှိတဲ့အတွက်သူမှာဘာစားစရာမှလည်းမရှိတော့ဘူးတဲ့ The meadow and the farmer's field were covered in the snow အရင်တော့ကမြက်ခင်းပြင်နဲ့ farmer field လက်ကွင်းပြင်ဆိုတာဆိုလို့ရှိရင်လေ
cover ဖြစ်သွားပြီနှင်းတွေကဖုံးလန်းသွားပြီပေါ့နော် and there was no food to be had အဲ့ဒီမှာဘာအစားစရာမှစားစရာလည်းမရှိဘာအစားအစာမှလည်းရှာလို့မရတော့ဘူးပေါ့ oh what shall I do ဆိုပြီးတော့ grasshopper လေးကပြောတာပေါ့နော်ငါဘာလုပ်ရမှာလဲ where shall I go ငါဘယ်ကိုသွားရမှာလဲဆိုပြီးတော့ with the grasshopper လေးကငိုကြွေးတာပေါ့ Suddenly he remembered the ant အဲ့ဒီအချိန်မှာသူကပျော်စိတ်လေးကိုတတိယသွားတယ်ပျော်စိတ်လေးကနွေရာသီတုန်းကအစားအစာတွေစုဆောင်းတာကိုအဲ့ဒါကိုသူကတတိယသွားတယ် I should go to the ant and ask her for the food and shelter ငါကဒီပျော်စိတ်တွေရဲ့အိမ်ကိုတွားပြီးတော့နေစရာခိုလုံဖို့အတွက်တောင်းဆိုပြီးတော့အစားအစာတွေလည်းတောင်းဆိုရမယ်ဆိုပြီးတော့သူက declare the grasshopper သူကပြောခဲ့တာပေါ့ဘယ်လိုပြောခဲ့လဲဆိုတော့ packing up ဝမ်းတာအားရနဲ့သူကပြောခဲ့တယ် so he went to the ant's house and knocked at her door သူကပျော်စိတ်ရဲ့အိမ်ကိုတွားပြီးတော့ပျော်စိတ်ရဲ့အိမ်ရဲ့တကားကိုခောက်ခဲ့တယ် hello ant he cried cheerfully သူကဝမ်းတာအားရနဲ့ခေါ်ခဲ့တာပေါ့နော်ဒီပျော်စိတ်ကလေးတွေကို here I am to sing for you as I warm myself by your fire while you get me sent food from the ladder or yours နေ့ရဲ့အစားအစာတွေတူလောင်ထားခဲ့တဲ့အစားအစာတွေကိုငါ့ကိုကျွေးတဲ့အခါမှာငါကလည်းဒီကိုနေ့ရဲ့ fire မှာပေါ့နော်ဒီကို warm လုပ်ပြီးတဲ့အချိန်မှာနည်းနည်းထွေးလုပ်ပြီးတဲ့အချိန်မှာလေငါနင်းတို့ကိုတချင်းဆိုပြပါမယ်ဆိုပြီးတော့နှံကောင်လေးကပျော်စိတ်ကိုပြောတယ်အဲ့ဒီအချိန်မှာ ant ကဘာပြန်ပြောလဲဆိုတော့ no Mr. Grasshopper we do not wish to listen to any sound of yours ငါတို့ကနေ့ရဲ့ဘာတချင်းတန်ကိုမှလည်းနားမထောင်ချင်ဘူးဆိုပြီးနားထောင်ချင်စိတ်မရှိပါဘူးလို့ပျော်စိတ်ကနှံကောင်လေးကိုပြောခဲ့ပါတယ် The ant looked at the grasshopper and said ဒီပျော်စိတ်လေးကနှံကောင်လေးကိုကြည့်ပြီးပြောခဲ့တာပေါ့နော် all summer long I work hard ငါနွေရာသီတစ်လျှောက်လုံးမှာနွေရာသီတစ်ခုလုံးမှာငါကအလုပ်တွေကိုကြိုးစားလုပ်နေခဲ့တဲ့အချိန်မှာလေ why you make fun of me and sing and dance နင်ငါကိုလောင်ပြောင်ပြက်ရပြုခဲ့တယ်နောက်ပြီးတချင်းနေဆိုခဲ့တယ်ဒီ sing ဆိုတာကတချင်းကိုပြောတာနော် and dance တာခုံမြူးတူနေခဲ့တယ်တဲ့ you should have thought of winter then နင်ကအဲ့ဒီအချိန်မှာပေါ့နော်နင်ကဒီဆောင်းရာသီအတွက်ကိုစဉ်းစားတင်ခဲ့တယ် find somewhere else to sing grasshopper တွားလေနင်တခြားတနေရာမှာလေတခြားမှာတွားရှာတချင်းဆိုဖို့အတွက်နင်တခြားနေရာကိုတွားရှာလိုက်ပါတယ်ဆိုပြီးတော့အန်လီက grasshopper ကိုပြောခဲ့တယ် there is no one of food for you here ဒီမှာနင်အတွက်ဘာစားစရာမှလည်းမပေးနိုင်ဘူးဘာမှလည်းနင်ကိုနှွေးထွေးဖို့အတွက်မပေးနိုင်ဘူးတဲ့အဲ့လိုမျိုးပြောလိုက်တာပေါ့နော် and the ant shut the door in the grasshopper face grasshopper ရဲ့မျက်နှာအရှိကနေပြီးတော့ပျော်စိတ်ကလေးကတကားကိုဆောက်ပိတ်လိုက်တာပေါ့ the grasshopper could do nothing but to cry grasshopper ကဘာမိုးယုံမှတပါဘာမှလုပ်လို့မရတော့ပါဘူးတဲ့ story လေးကတော့ဒီလောက်ပါပဲရှင်တချို့ဒီ grasshopper the ant and the grasshopper အကြောင်းလေးကိုတော့တချို့တွေကတော့ဒီဘယ်လိုပြောမလဲပျော်စိတ်တွေကစားစာလေးတွေကိုကျွေးလိုက်တာပေါ့နော် grasshopper လေးကနောင်သားတွေရသွားတာပေါ့နောင်ဆိုလို့ရှိရင် तू ကလည်းဂတိပေးလိုက်တာပေါ့လေနောင်ဆိုလို့ရှိရင် तू ကစားသားတွေကိုဒီဆောင်းတွင်းအတွက်တည်ဆောင်ပါမယ်ဆိုပြီးဂတိတွေပေးတယ်အဲ့လိုအချိန်မှာ grasshopper လေးကပျော်စိတ်ကလေးတွေကနှံကောင်လေးကိုအစားအစာတွေကျွေးမွေးတယ်နောက်နေရာဒီမှာသူတို့တွေကအလုပ်တွေကိုတူတူလုပ်ကြတယ်ဆိုတဲ့ဟာလေးတွေနဲ့ဆုံးသက်တာပေါ့တခြား story တွေမှာကျမကတော့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါတယ်ဒီ grasshopper ကိုနောင်တရစေချင်တဲ့နေရာမှာပဲဆုံးသက်လိုက်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်